မရင်သက်သေးတဲ့ပြည်တွင်းစစ်ပွဲတွေကြောင့်ဒေသခံပြည်သူတွေဟာလက်ရှိအချိန်ထိစစ်ရှောင်စခန်းတွေမှာခိုလှုံနေရပါတယ်။အိမ်ပြန်ချိန်ကိုမှန်းဆက်မရတာနဲ့အများရရအလောက်ကိုရှာဖွေရင်းအထောက်ပံ့တင်နဲ့ရပ်တည်နေခဲ့ရတာပါ။အချိန်ကာလကြာမြင့်လာသလိုလက်ရှိအချိန်မှာတော့အထောက်ပံ့တင်လည်းလျှော့နေလာခဲ့ပါတယ်။ဒီအခြေအနေကိုရင်ဆိုင်လာရတဲ့အထက်မှာရှမ်းပြည်နယ်မြောက်ပိုင်းကတင်တက်ခံပြည်သူတွေလည်းအပါအဝင်ပါဘဝရည်တည်ရေးအပြင်ရှင်တွေငယ်တွေရဲ့ပညာရေးဟာလည်းရင်လေးစရာဖြစ်နေကြရပါတယ်ကုခိုင်မြို့နယ်မန္လန်ဆက်ရှောက်စခန်းမှာနေထိုင်တဲ့ကလေး၃ယောက်မိခင်တော်ပေါတိဟာလည်းဒီအခက်ခဲကိုရင်ဆိုင်နေရတာ၃နှစ်လောက်ရှိနေပါပြီအဲကလေးတွေကအခုအဲကျမတို့အရင်ဒီဝါကနေတဲ့အချိန်ကနေအစမန်းလယ်မှာပဲကြောင်းတက်ပြအခုဒီမန္တလေးရောမန်းလယ်မှာပဲကြောင်းတက်တဲ့အခုတချို့တွေကအခက်အခဲအဖေမရှိတဲ့ကလေးရောရှိတယ်အခုဒီနေ့ကြောင်းမတက်ရဘူးဒီနေ့ကြောင်းမတက်ရတဲ့ကလေးက၄၅ယောက်ရှိတယ်ဆရာဒီမှာနေတဲ့အချိန်ကပဲဆန်လေးမရှာရဘူးသူများလာခေါ်တယ်နေ့စားသူများစီတည့်ရနေရတော့သူများမခေါ်ဘူးဆိုနေစားတော့ဘူးနေရာလေးမရှိဘူးဆိုပြဿနာခက်ခဲရှိလို့ကြောက်မသွားရတဲ့ကလေး၄-၅ယောက်ရှိတယ်။ကျမတို့ကဲမှာဆိုအခက်ခဲအများကြီးရှိတယ်ဆရာတို့ကိုအင်းပြောမယ်ဆိုအခုကလေးတွေအတွက်ကြောင်းသွားတဲ့ကလေးတွေတော့အဝတ်အစားအဲပြဿနာရှိလို့ဘောနာအဝတ်အထည်ရောရှိတယ်။အဲစားဖို့တော့ဘူးအခုတချို့ကလေးတွေကအခုမြေတားဒီထောပန်တဲ့ဆန်စပါစီဒီထောပန်အတာကိုမြေဆွန်းအခက်အခဲရှိလို့ဒုက္ခရောက်တယ်သူတို့ကြောင်းသွားတဲ့အချိန်နေ့စားဖို့နော်ထမင်းတောင်မရဘူးသူတို့ကလေးတွေကမထဆက်တဲ့ခုနှစ်နောက်ပိုင်းကလေးကနေလက်ရှိအချိန်ထိရှမ်းပြည်နယ်မြောက်ပိုင်းဒေသမှာတပ်မတော်နဲ့တအောင်အမျိုးသားလူမျိုးရေးအဖွဲ့ DNA ကိုကတပ်ဖွဲ့ MMDAA ရှမ်းပြည်သူတည်ရေးပါတီ SSPP ကချင်လူမျိုးရေးတပ်မတော် KIA ရှမ်းပြည်ပြန်လဲထူထောင်ရေးကောင်စီ RCS တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်ကိုခိုင်နမ်မတူနန်းခမ်းနဲ့မောင်ဝင်ကြီးဒေသတွေအပါအဝင်ရှမ်းပြည်နယ်မြောက်ပိုင်းရဲ့စစ်ရှောင်စခန်း38ခုမှာနေရက်စွက်ခွာတင်ဆောင်နေရတဲ့စစ်ရှောင်ဥယျာဉ်ဟာ8800ခန့်ရှိနေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးရုံး UN OCHA ကထုတ်ပြန်ထားပါတယ်စစ်ပေးဆောင်တွေဟာရွာမှာနေခဲ့စဉ်ကလည်းတိုက်ပွဲတွေနဲ့ဖွပြွတ်တက်မှုအားနဲ့နေတာကြောင့်ပညာသင်ကြားရေးမှာအခက်အခဲတွေကြုံတွေ့ခဲ့ရပါတယ်။အဲ့ဒီကျွန်တော်မေးကြည့်တဲ့အခါမှာဘာကြောင့်လူတွေကမပြန်ချင်းဘူးလဲဆိုတော့ကိုရွာဒေသမှာပြန်မယ်ဆိုရင်နံပါတ်1အချက်ကခုကဘယ်လိုပြောမလဲဆိုတော့ပညာရေးခေတ်စနစ်ကိုရွာဟောင်းကိုဒေတာမှာပြန်နေမယ်ဆိုရင်ကိုရဲ့နောင်လာနောင်သားဒီကပညာရေးတွေကဒီလိုပါပဲအရင်လိုပဲပြန်ပြီးမှနောင်နေမယ်ဆိုပြီးတော့အဲ့ဒီနေရာမှာတချက်လူတွေအားတွေ့မြင်ခဲ့တယ်ဒီမှာရောက်လာတဲ့အချိန်ကျတော့ပညာရေးနဲ့ပတ်သက်ပြီးတော့လဲကျောင်းနဲ့လဲနေတယ်ကိုကလေးတွေကလဲကျောင်းသွားဖို့တက်ဖို့အတွက်ကနေတယ်ဆိုတော့အဆင်ပြေတယ်မိဘတွေကလဲသိပြီးတော့ပူဆရာမလိုဘူးအဲရွာဟောင်းမှာနေခဲ့တုန်းကတော့ဥမာလွယ်ကန်ပင်ပုံမန်စင်အခက်ခဲဆုံးကအဲ့ဒီ၃ရွာအခုရွာပြတ်ဖြစ်သွားတာကလည်းအဲ့ဒီ၃ရွာပဲလုံးလုံးဝကိုပြတ်သွားတယ်အဲ့ဒီဒီပညာရေးနဲ့ပတ်သက်ပြီးတော့ဘယ်လိုပြောမလဲဆိုတော့အဲ့ဒီနေခဲ့နေတုန်းကလည်းကိုယ့်ရဲ့သားသမီးပညာရေးကျောင်းမှာတွားထားဖို့တော့ကအင်မတားမှအခက်ခဲတယ်ဘလို့ခက်ခဲလဲဆိုတော့အဲ့ဒီဒေတာမှာဒီဇာတင်ကျောင်းကမန်ဘူးမှာရှိတယ်လုံကာမှာရှိတယ်ကဲလုံကာမှာတွားတတ်မဲ့ဆိုရင်လဲတအားငယ်တဲ့ကလေးတွေကမိဘတွေကစိတ်မချရဘူးဟိုမှာနှစ်နာရီသုံးနာရီခရီးလောက်ကိုရှင်လန်းလျှောက်ရမယ်မန်ဆောင်ပင်ပွားလဲအဲ့လိုပဲအမန်ဘူးကျောင်းကိုသွားထားမယ်ဆိုရင်လည်းဒီလိုမျိုးဟိုဂျားတက်ကငယ်တဲ့ကလေးဆိုရင်ဟာကျောင်းသွားထားမယ်ဆိုရင်လည်းမိဘတွေကလမ်းသွားသွားလာလာတဲ့အချိန်မှာမိဘတွေကအဆိတ်မချရဘူးဒါကြောင့်မလို့ပညာရေးနဲ့ပတ်သက်ပြီးတော့ပထမအဆုံးဟိုတွေ့မြင်တာပေါ့ကွာ I'm sorry
မတမကျူးမှစပေးဆောင်လိုက်ရတဲ့အထက်မှာတော့ထဝက်ကျော်ဟာတက်ကြီးရုံနဲ့ကလေးငယ်တွေပဲဖြစ်ပါတယ်ဘယ်လို့ရတန့်ဆောင်နေရတဲ့ဒေတာအတီတီမှာရောက်ရှိနေချိန်မှာတော့ကလေးငယ်တွေရဲ့ပညာရေးအတွက်မိဘတွေနဲ့စခန်းတာဝန်ရှိသူတွေဟာနိစ္စရာကြေးရွာတွေကစာတင်ကျောင်းတွေမှာပူးတဲ့တင်ကြရတာတွေစခန်းအတွင်းကအစဉ်ပြေရာမိုးကတဲ့တွေမှာတင်ကြနိုင်အောင်လှုပ်ဆောင်ပေးခဲ့ရပါတယ်ကလေးတွေကလည်းပညာရေးပိုင်းနဲ့လာတယ်ဆိုလို့ရှိရင်သူတို့ဖြစ်ဟိုသူတို့ရွာမှာဆိုလို့ရှိရင်တင်ကြခံယူမှုအနော်ဘယ်လိုလဲမသိဘူးဒီကိုရောက်တဲ့အခါကျတော့လေးတန်းចောင်းသူចောင်းသားတွေလည်းနှစ်တန်းလောက်စင်းနှစ်တန်းတွေကသူငွေတန်းပြန်စင်းပြီးပြန်ပြီးတင်ကြယူရတယ်ဆိုတော့အခါကျတော့ဒီမှာသူတို့ကလေးတွေအတွက်ကြောင်းတက်တယ်ဆိုရင်လည်းနေ့စဉ်နေ့များငွေချေးတွေကလိုအပ်တယ်เนาะသူများမြို့ပေါ်မှာနေတယ်ဆိုတော့သူများကလေးတွေနဲ့တန်းသူကျူရှင်သွားတာတို့ကျူရှင်တင်တာတို့တွေရှိရရှိတဲ့အခါကျတော့မိဘတွေကပို့ပြီးစူးစမ်းအောင်เนาะနေ့ဟွာနေ့စားအနေနဲ့သွားကြတယ်မရအရသွားကြတယ်ရအောင်လဲစူးစမ်းကြတယ်အဲ့ဒါလိုစူးစမ်းတဲ့ဂျားကနေ့စားတွေမရှိတဲ့အချိန်တွေအများရှိတယ်နေ့တိုင်းသွားချင်ရင်တောင်မှအဲ့ဒါလိုနေစားသွားလို့မရတဲ့အချိန်တွေရှိတယ်ပေါ့အဲ့ဒီလိုဟာတွေကကျွန်တော်တို့ကိုနိုင်ကိုကလည်းသူတို့ကြည့်ပြီးတော့လည်းပင်ပန်းနေစိတ်လည်းမချမ်းသာဘူးပေါ့နော်အဲ့ဒါလိုအခက်အခဲပဲပေါ့ပြီးခဲ့တဲ့နှစ်နှစ်တာအတွင်းမှာလည်းမြို့နယ်14ခုအတွင်းဆက်လက်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကာလတူနေရစွန့်ခွာသူဥယျာဉ်4000 6000ကျော်အထိရှိခဲ့ပါတယ်ဒီတန်းဆောင်တူတွေကတော့ဘေးလွယာမှာလပိုင်းလောက်သာခုံလွန်ခဲ့ပြီးနေရပြန်ခဲ့ကြတာပါဒီလိုတိုက်ပွဲတွေဆက်ဖြစ်နေတာကလည်းစစ်ရှောင်းစခန်းမှာ၈နှစ်ကြာနေထိုင်နေရတဲ့ပြည်သူတွေအတွက်နေရပြန်ရေးဟာစိတ်ပူပင်စရာဖြစ်လာခဲ့ပါတယ်ကလေးငယ်တွေရှိရဲ့အတွက်ပညာရေးကိုတပိုင်းတစဖြစ်မှာစိုးရိမ်တယ်လို့လည်းမိဘအများစုကဆိုပါတယ်လက်ရှိအချိန်ထိစစ်ချောင်းစကအများစုမှာပွဲရရှိသူဟာတဥ္စနှုတ်ဥ္စလောက်ပဲရှိသလိုပညာရေးကိုမူလတန်းအဆင့်ထိတာတက်ရောက်ခဲ့ကြရပါတယ်။ဒါကြောင့်မိဘတွေကတော့ကလေးငယ်တွေပညာရေးကိုစုံခန့်တိုင်းသင်ကြားနိုင်ဖို့စစ်ချောင်းစခန်းတွေမှာအခြေချနေထိုင်လိုကြပါတယ်။သူတို့အနေကြည့်ရတာကတော့သူတို့အမျိုးသမီးအနေနဲ့ကြတော့မပြောင်းချင်ဘူးလို့တော်တော်များများအဲ့လိုမျိုးပြောတယ်။ဘာဖြစ်လဲဆိုတော့သူတို့ရဲ့ရွာမှာပြန်တဲ့ချိန်မှာကျောင်းတက်တဲ့နေရာရောမရှိဘူးပြီးတော့ကိုစီးရောင်းတဲ့လူရောအဝေးပေါ့အဲ့လိုမျိုးတော့သူတို့အနေနဲ့ကြည့်မပြောင်းချင်ဘူးလို့ပြောတယ်ဒီမှာနေတဲ့ချိန်မှာဟိုဘာပဲဖြစ်လမ်းရောအဆင်ပြေတယ်ကြံတဲ့အဆက်ဆရာရာရောအဆင်ပြေတယ်ပေါ့ကလေးရဲ့အတွက်ဆိုတော့ပြီးတော့အဆင်မပြေတာကြတော့သူတို့ရဲ့ဟိုစားတောက်တဲ့လှုပ်စားတဲ့နေရာအဆင်မပြေတာအဲ့ဟာပဲတွေ့တယ်မြန်မာနိုင်ငံမှာရှိတဲ့ဒေတာတွေထဲကရှမ်းပြည်နယ်မှာတယင်သာလက်နက်ကအဖွဲ့အစည်းတွေအများအပြားရှိနေပါတယ်ဒီအထက်မှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS နဲ့ဗဟုအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO တို့ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခတ်မှုရက်စဲရေးစာချုပ် NCA မှာပါဝင်လက်မှတ်ရေးထွက်ထားတာ၄နှစ်ကျော်ရှိခဲ့ပါပြီဒါပေမဲ့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်မှာတော့လိုအပ်ချက်တွေရှိနေစေပဲလို့ငင်းချမ်းရေးလေ့လာစောင့်ကြည့်နေတဲ့အဖွဲ့တွေကတုံ့တက်ထားပါတယ်RCSS နဲ့တပ်မတော်တို့ကြားပြီးခဲ့တဲ့နှစ်နိုဝင်ဘာလကောင်ပိုင်းတုန်းကလည်းတိုက်ပွဲဖြစ်ခဲ့တာကြောင့်ထိခိုက်ဒေဆုံးမှုတွေရှိခဲ့တယ်လို့တည်တပ်ခံ60လောက်အိုမဲအိမ်မဲဖြစ်ခဲ့ရပါတယ်အဖွဲ့အစည်းတွေများပြားနေတယ်လို့သဘောထားတူညီမှုခက်ခဲနေတဲ့အခြေအနေကြောင့်မှနေထိုင်နေရတဲ့ပြည်သူတွေကတော့ဘဝလုံခြုံရေးဟာစိတ်ပူစရာဖြစ်နေတယ်လို့ဆိုပါတယ်ကျွန်တော်တို့မှလည်းဒီဟာတွေကအင်တမစိတ်ညစ်နေတဲ့ကြောချက်ရင်ကျက်ဖြစ်နေတဲ့အရာတွေဖြစ်ပါတယ်ကျွန်တော်တို့ပြန်လည်ထူထောင်ဖို့ဆိုရင်လည်းကျွန်တော်တို့အတွက်ကဒီပတ်ဝန်းကျင်မှာပြန်ထူထောင်ဖို့ဆိုရင်လည်းကျွန်တော်တို့ပတ်ဝန်းကျင်တွေရဲ့အဲနဲ့လည်းကျွန်တော်တို့ကရင်းနှီးမှုမရှိတဲ့အခါဒါတွေလည်းစိန်ခေါ်မှုရှိနေပါတယ်နောက်ပြီးတော့ကျွန်တော်တို့အဲဒေတာကိုအဲခုလောလောဆယ်ကျွန်တော်တို့ပေါ့နော်ပြန်မယ်ဆိုရင်တော့မှလည်းကျွန်တော်တို့ဒေတာတွေမှာကအဲဆဲသူစစ်စင်နေတာရှိတယ်။နောက်ရဒီတိုက်ပွဲတွေကလည်းဖြစ်တယ်ပေါ့နော်။နောက်ပြီးတော့မှကျွန်တော်တို့ဒီမိုင်းအကျွင်းအကြံနေပေါ့နော်။အဲစစ်လက်နက်အကျွင်းအကြံတွေကလည်းရှိတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ရဲ့အဲသွာလာလောက်ကန်စားတော့ဖို့ဆိုရင်လည်းတော်တော်လေးခက်နေတဲ့အချိန်မှာဖြစ်နေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီ
ไตบวยดิทุสิติดาผิดเนี่ยยื้อတော့ကျွန်တော်တို့ကဘယ်နေရာကိုမှကျွန်တော်တို့ကအဲပြောမယ်ဆိုဒီမပြန်လေထူထောင်ဖို့ဆိုတာကတော့အဲကျွန်တော်တို့အတွက်ကစိန်ခေါ်မှုကအခြေအချက်ဖြစ်နေတယ်ပေါ့နော်အဖွဲ့အစည်းအနေနဲ့ဆိုရင်လဲကျွန်တော်တို့ပါဝင်ချင်မှာဆိုအဖွဲ့အစည်းတွေကများတယ်အဲပြီးသူစစ်တယ်နောက်ဒီလက်နက်အဲဒေါ်လာရေးပေါ့နော်အဖွဲ့အစည်းတွေအဖွဲ့အစည်းတွေကအင်မတန်များတဲ့အတွက်ကြောင့်မ
belu phit la me so ra ga naw o pyan sok twa me bo no so re ka ja lo naw sok twa bi so yin kli di ye anaka ga imta ma khwin ye di song song da me bo no ကလေးငယ်တွေအတွက်လက်ရှိခေတ်အခြေအနေမှာတော့ပညာရေးဟာအရေးကြီးတယ်လို့မိဘတွေကယုံကြည်ကြပါတယ်လူသားချင်းစာနာမှုအထောက်အပံ့တွေကြားမှာစစ်ပေးဆောင်နေရတဲ့သူတို့အနေနဲ့ကလေးငယ်တွေရဲ့အနာဂတ်ရှိရေးမှာပညာရေးကိုစုံခန့်တိုင်သင်ကြားဆင်လူကြပါတယ်တိုက်ပွဲတွေရန်သက်စေမဲ့ငင်းချင်းရေးစကားဝိုင်းတွေအပြင်လက်ရှိဘဝလုံခြုံရေးကလေးငယ်တွေရဲ့အနာဂတ်အတွက်တန်းတူပညာသင်ကြားနိုင်ရေးတွေဟာရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ပေးဆောင်တွေရဲ့တစ်တကူစူတောင်းတန်အဖြစ်ပြန့်လွင့်နေပါတယ်။ကျွန်မမြန်မာပါ